ရောက်ဖြောက်ဖြောက်ဂင်တောက်တောက်မင်းသား၅ဦးအားလုံးပဲမင်္ဂလာပါ Knowledge TV မြန်မာကနေကြိုဆိုလိုက်ပါတယ်ယနေ့အနှစ်ပညာလောကထဲမှာဆိုရင်ခန္ဓာကိုယ်တောက်တင်ပြီးချောမလာတဲ့ရုပ်ရည်ကြောင့်နှကန်းဒီမာလေးတဲ့အသက်ဆွဲမင်းသားတွေရှိလာခဲ့ပါတယ်ဒါကြောင့်မို့နှကန်းဒီမာလေးတဲ့အတွက်ရောက်ဖြောက်ဖြောက်ဂင်တောက်တောက်မင်းသား၅ဦးကိုတင်ဆက်ပေးလိုက်ရပါတယ်နံပါတ်၁အောင်ရဲလင်းအောင်ရဲလင်းကတော့ညွတ်မြဝန်းနဲ့မထီတထီစကားပြောလေးတွေကြောင့်ပြိုမေတို့ရင်ထဲအိမ်မက်ထဲမှာနေရာယူလှမ်းမိုးနိုင်ခဲ့တာဖြစ်ပါတယ်အောင်ရဲလင်းကပြုံးဆောင်လောကကိုစတင်ဝင်ရောက်လာအချိန်မှာတော့သွေလျတဲ့ခန္ဓာကိုယ်သာရှိနေကြတာဖြစ်ပါတယ်။နောက်ပိုင်းမှသာဂျင်းကိုအချိန်ပြည့်ကစားပြီးသူ့ရဲ့ခန္ဓာကိုယ်ကိုပြုံးမေတွေကိုအပြည့်အဝဆွဲဆောင်နိုင်တဲ့ခန္ဓာကိုယ်ဖြစ်တော့ပြောင်းလဲခဲ့တာပါ။အောင်ရဲလင်းကအခုအချိန်မှာဆိုရင်တော့နှကန်းဒီမာလေးတီအကျိုက်ဆွဲဆောင်မှုရှိတဲ့မိုက်ဆာဘော်ဒီကိုပိုင်ဆိုင်ထားပြီးဖြစ်ပါတယ်။မိမထုချီအတွက်စိတ်မကောင်းစရာတစ်ခုကတော့အောင်ရဲလင်းကချစ်သူကောင်မလေးရှိနေပြီဖြစ်ပါတယ်။နံပါတ်1ငိမ့်တော်ဂျွန်လူရဲ့မော်ဒယ်တင်နန်းစင်မင်းသားတယောက်ဖြစ်တဲ့ငိမ့်တော်ကလည်းထိမိလုံးတဲ့ခန္ဓာကိုယ်ချိုးစားကိုပိုင်ဆိုင်ထားသူပါငိမ့်တော်ကသူ့ရဲ့အပေါ်ပိုင်းအင်ကြီးမပါတဲ့ပုံတွေကိုလည်းဆိုရှယ်မီဒီယာပေါ်မှာခဏခဏတင်လဲရှိပါတယ်ဒါကြောင့်မို့ငိမ့်တော်ရဲ့လူမှုစာမျက်နှာကတော့မိမတို့ကြီးတွေနဲ့စိတ်ကောင်းနေတတ်တာဖြစ်ပါတယ်ငိမ့်တော်ရဲ့ညာဘက်နံရုပ်အောက်ကငှက်တတူကလည်းမိန်းကလေးတွေကိုဆွဲဆောင်နေတဲ့အရာတွေထက်ကတစ်ခုဖြစ်ပါတယ်နံပါတ်3ပိုင်တကွန်နှကန်းဒီမာလေးတရဲ့အသက်ဆွဲပိုင်တကွန်ကလည်းခန္ဓာကိုယ်တောင်းဖြောက်သူတယောက်ဆိုတာပြောစရာတော့လိုမယ်မထင်ပါဘူးနော်ပိုင်တကွန်ရဲ့ body ဟာမိမယုံတာမကသူ့ရဲ့ရုပ်ရည်ကလည်းချောမောလှတာကြောင့်နိုင်ငံတကာကိုတောင်ထိုးပေါက်နိုင်နေပြီဖြစ်ပါတယ်အပေါ်ပိုင်းအဝတ်မပါတဲ့ပုံတပုံကို Instagram မှာတင်ထားခဲ့ရင်ကလည်း social media မှာပြန့်နှံ့သွားပြီးထိုင်းကမ္ဘောဒီးယားစတဲ့နိုင်ငံတွေအထိပါနာမည်ကြီးသွားခဲ့ပါတယ်ပိုင်တခွန်က2021ခုနှစ်မှာထုတ်ပြန်တဲ့ TC Candler ရဲ့ကမ္ဘာဆွဲဆောင်မှုအရှိဆုံးမြို့သားဖြစ်သတ်မှတ်ခြင်းခံခဲ့ရပါတယ်။နှကန်းဒီမာလေးတရဲ့အသေးဆွဲအပိတ်ခြင်းနဲ့တူအခုဆိုရင်ထိုင်းကမ္ဘောဒီးယားမှာစကားတချို့ကိုရိုက်ကူးနိုင်နေပြီဖြစ်ပါတယ်။နံပါတ်၄တိုင်ရွန်တိုင်ရွန်ကတော့တမီဆိုလောင်ဇလန်တွဲတွေနဲ့ဘရိတ်သက်တရဲ့ရင်းနှီးကိုနေရာယူလာခဲ့တာဖြစ်ပါတယ်။2014မော်ရယ်ဘဝကတည်းကဂျင်းကိုပုံမှန်ဆော့ခဲ့တာကြောင့်မိမိုင်လာတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ထားတဲ့မင်းသားတယောက်ပဲဖြစ်ပါတယ်။တာရွန်ရဲ့ဆက်စီဆန်တဲ့အပြုအမူတွေကြောင့်လုပ်ငန်းရှင်မမကြီးတယောက်နဲ့လည်းသတင်းထွက်ရှိလာခဲ့ပါသေးတယ်။နံပါတ်5ထူအောင်ရုံဖြောက်ဖြောက်ခင်တောက်တောက်မင်းသားလို့ပြောရင်တော့ထူအောင်ကိုချန်ထားလို့ရမယ်မထင်ပါဘူးနော်။လက်ရှိမှာထူအောင်ကမြမမင်းသားတွေထဲမှာဆိုဘော်ဒီအမိုက်ဆုံးမင်းသားဖြစ်ရပ်တည်နေတာဖြစ်ပါတယ်။ဂျင်းကိုနေ့စဉ်မပြတ်ဆော့နေတာကြောင့်ထူအောင်ရဲ့ခန္ဓာကိုယ်ကမိမ့်မိုက်နေပြီးဆွဲဆောင်မှုရှိလုံးနေပါတယ်။ထူအောင်ရဲ့ဘော်ဒီအသားပေးပြတဲ့ဗီဒီယိုအောက်မှာဆိုရင်တော့ပြုံးမေတသက်ရဲ့ဝန်းရံချင်းနေတဲ့စိတ်ကားနေတာကိုတွေ့မြင်ရမှာဖြစ်ပါတယ်။ထူအောင်ကအခုလက်ရှိမှာဂျင်းထရိနာတူဖြစ်လဲလောက်ကင်နေပါတယ်။မိမိုက်လုံးတဲ့ခန္ဓာကိုယ်နဲ့ဆွဲဆောင်မှုရှိလုံးတဲ့ဒီမင်းသား၅ဦးထဲမှာဘယ်မင်းသားရဲ့ဘော်ဒီကအမိမိုက်ဆုံးလို့ထင်တယ်လဲဆိုတော့ပြောပြခဲ့ကြပါအောင်ရှင်။အစုံထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျွန်တော်ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေ။ဒီနေ့အတိုင်းအတွက်ဘေးကင်းပျော်ရွှင်ပါစေရှင်။